ကတော့ကြီးတာပဲကြိုက်မှာပါဘာလို့လဲဆိုတော့ကြီးလို့ရှိရင်ဒါလည်းများတယ်ဆိုတော့ဟိုလေဘင်းကဘရက်ထင်မှာဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်ဘရက်ရမ်းကြိုက်ပါတယ်ရက်ရမ်းကြိုက်ပါဘရက်ဒီမလေးကတော့ဟိုလေဘင်းကဆွဲကြိုးလို့ပဲရမုံထင်ပါတယ်ဘာလို့လဲဆိုတော့တချင်းစုနေတဲ့အချိန်နဲ့တောက်လျှောက်ဆွဲကြိုးပဲကြိုက်နေပြီးတော့ပေါ့နော်ဆိုတော့ရမတော့ဆွဲကြိုးလို့ထင်ပါတယ်မဟုတ်ပါဘူးမှားပါတယ်အရင်ကမှားပါတယ်ကိုစုကဆောက်မှားပါတယ်အဲ့ဆိုဘာလဲကိုတောက်လျှောက်ကြိုက်နေဆိုတော့ပြုတ်ချမှာလဲလို့တကယ်ကြိုက်တာလက်စွပ်လေးပါဟုတ်တယ်လက်စွပ်ကြိုက်တယ်ပြောတာဒါပေမဲ့ဆွဲကြိုးပါပဲရမုံတက်ကရမုံဆွဲကြိုးဆိုဆွဲကြိုးလိုက်ဟုတ်ပါမှားပါတယ်မှားလာမယ်တော်တော်မှားပါတယ်မှားတယ်ညီမလေးလည်းမှားညီမလေးလည်းတကယ်တော့ကြိုက်တာလက်စွပ်ကြိုက်ဟုတ်ပါဘူးအဲ့လိုလိုက်ပြောလို့မရဘူးလေမရအောင်ညီမလေးလည်းအဲ့လိုပဲကျွန်တော်တို့အတွက်တီးတန့်ဆိုတော့အရန်ဝမ်းသာပါတယ်ရှိတော့မယ်ရှင်းအောင်ငါရှုပ်ကြအောင်မင်္ဂလာပါအခုကမိထီလာမြို့မှာဆွဲထက်ဆိုင်တဲ့ဖွင့်ပွဲကြီးမှာတက်ရောက်ဖြစ်တာပါခင်ဗျာဆွဲထက်ဆိုင်ကြီးအကြီးပဲပေါ့နော်မိထီလာမြို့ရဲ့တကယ်နေရာကောင်းချက်ချကောင်းတဲ့နေရာမှာဖွင့်နေတာဖြစ်ပါတယ်ခင်ဗျာဟုတ်ဆိုင်လေးစားလေးရန်ကုန်မန္တလေးလမ်းဟောင်းလမ်းမတော်လမ်းတောက်မှာဖြစ်ပါတယ်ခင်ဗျာအရန်ပြောဖို့ကောင်းပါတယ်မိထီလာပြည်သက်တွေကတကယ်ကိုပေါ့နော်ရမုံတို့အားလုံးကိုနည်းနည်းထွေးနဲ့ကြိုဆိုတယ်ပြီးတော့ဒီမှာရှိတဲ့ပြည်သက်တွေအားလုံးကချစ်ပေးကြပြီးတော့နေပူကြီးထဲမှာစောင့်ပေးကြတဲ့အတွက်ရမုံတို့ကလည်းတကယ်ကိုကျေးဇူးအများကြီးတင်ပြီးတော့အားလည်းအားနာပါရှင်အားလည်းအားနာချစ်လည်းချစ်ပါတယ်ဟုတ်ဆွဲထက်နဲ့ကျွန်တော်နဲ့ဒါပထမဆုံးစပြီးတော့လက်တွဲဖြစ်တာပေါ့နော်လက်တွဲဖြစ်တဲ့အချိန်မှာလည်းဆွဲထက်ကတကယ်ကိုနည်းနည်းထွေးနဲ့အများကြီးဟိုကြိုးဆိုပေးတဲ့အတွက်ကြောင့်မလို့ရှင်နဲ့တဲ့တဲ့အနေဝမ်းသာပါတယ်ကျေးဇူးလက်တင်ပါတယ်ဆွဲထက်မိသားစုဟုတ်ဒါရမုံပထမဦးဆုံးဆွဲထက်မှာပြန်ပြီးတော့ဘယ်လိုခေါ်မလဲလက်တွဲခဲ့ရပါတော့ပြီးတော့အခုဒါနဲ့ဆိုရင်တော့ရမုံ၄ချိန်မြောက်ရှိပါပြီဆွဲထက်နဲ့လက်တွဲခဲ့တဲ့အချိန်တိုင်းအဖတ်တရားကြီးအများကြီးရှိတယ်ရှေ့တစ်ခေါက်မှာလည်းမန္တလေးမှာပေါ့နော်ရမုံတို့အစအဆုံးသေးချာစနစ်တကျနဲ့ရမုံတို့ပျော်ပျော်ရွှင်ရွှင်နဲ့ရိုက်ကူးရေးလုပ်ခဲ့တယ်အခုတစ်ခေါက်မှာလည်းမိထီလာမှာပါဆိုင်ခွဲထပ်ဖွင့်နိုင်ပြီးတော့ပွဲလေးတွေတက်ရောက်ရတဲ့အတွက်လည်းအရန်ဝမ်းသာပါတယ်ဆွဲထက်မှာကြိုက်ဆုံးချက်လေးဆိုတော့အဲ့လိုစိန်ရွှေရတနာဆိုင်ဖြစ်တဲ့ကြောင့်မို့လို့စိန်ရွှေရတနာလေးကြိုက်ပါတယ်သူရဲ့ဆွဲထက်ဆိုင်ကအဲ့လို fashion လေးတွေ design လေးတွေကဟိုရိုးလေးတွေနဲ့ဟိုမှာဆန်းဆန်းလေးပေါ့နော်အရင်ဆန်းဆန်းပြပြဟိုကြီးမားမားဆိုပြီးတော့အဲ့လိုမျိုးလှုပ်ထားတာမျိုးမရှိဘဲနဲ့ရိုးလေးဟိုမှာဆန်းဆန်းလေးနဲ့ထထပပလေးလှုပ်ထားတဲ့ကြောင့်မို့လို့ပစ္စည်းလေးတွေအားလုံးသဘောကျပါတယ်ခင်ဗျာဟုတ်ရမုံကတော့ဒါဆွဲထက်ပေါ့နော်ဆွဲထက်ကထွက်တဲ့ design တစ်တိုင်းကိုရမုံဘယ်လိုခေါ်မလဲရမုံနဲ့တွေ့ရဲ့အချိန်မှာဆွဲထက်ကဆင်မြန်းပေးတယ်ပေါ့နော်အဲ့အတွက်လည်းအရင်ဦးဆုံးကျေးဇူးတင်ချင်တယ်ပြီးတော့ဟိုဆင်လိုက်တဲ့ design လေးတွေကလည်းတကယ်ကိုလှပပြီးတော့ရမုံနဲ့လိုက်ဖက်ပြီးတော့ပေါ့နော်ဒီ customer ရမုံနဲ့တွေမဟုတ်ဘူး customer တွေနဲ့ပါလိုက်ဖက်တာကိုမြင်ရတဲ့အတွက်လည်းအရင်သဘောကျပါတယ်အကြိုက်ဆုံးအချက်ကတော့အမြဲတမ်း design အသစ်လေးတွေထွက်နေတာပါပဲဟုတ်သူကတော့ကြီးတာပဲကြိုက်မှာဘာလို့လဲဆိုတော့ကြီးလို့ရှိရင်ဒါလည်းများတယ်ဆိုတော့လေဟိုကလေဘင်းကဆွဲကြိုးတယ်ဘရက်လို့ခေါ်တာအဲ့ဒါကြတော့အရန်ကြီးကဘရက်ထင်မှာဟုတ်လားဟုတ်ပါတယ်ဘရက်ရမ်းကြိုက်ပါတယ်ဘရက်ရမ်းကြိုက်ပါဘရက်မလေးကတော့ဟိုလေဘင်းကဆွဲကြိုးလို့ပဲရမုံထင်ပါတယ်ဘာလို့လဲဆိုတော့တချင်းစုနေတဲ့အချိန်နဲ့တောက်လျှောက်ဆွဲကြိုးပဲကင်နေပြီးတော့ပေါ့နော်ပြီးတော့အဲ့လိုမျိုးပြည်သက်နဲ့တွေ့ရလဲဆွဲကြိုးကိုပဲကင်ပြပြီးတော့ပေါ့နော်တပုတ်နေရိုက်တော့လဲဆွဲကြိုးကိုပဲကင်တာဆိုတော့ဒီမှာတော့ဆွဲကြိုးလို့ထင်ပါတယ်မဟုတ်ပါဘူးမှားပါတယ်အရင်ကမှားပါတယ်ကိုစုကဆောက်မှားပါတယ်အဲ့ဆိုဘာလဲကိုတောက်လျှောက်ကင်နေဆိုတော့ပြုတ်ချမှာလို့တကယ်ကြိုက်တာလက်စွပ်လေးပါဟုတ်တယ်လက်စွပ်ကြိုက်တယ်ပြောတာဒါပေမဲ့ဆွဲကြိုးပါပဲရမုံတက်ကရမုံဆွဲကြိုးဆိုဆွဲကြိုးလိုက်ဟုတ်ပါမှားပါတယ်မှားလာမယ်တော်တော်မှားပါတယ်မှားတယ်ညီမလေးလည်းမှားညီမလေးလည်းတကယ်တော့ကြိုက်တာလက်စွပ်ကြိုက်ဟုတ်ပါဘူးအဲ့လိုလိုက်ပြောလို့မရဘူးလေမရအောင်ညီမလေးလည်းအဲ့လိုပဲကြိုက်ပါကျွန်တော်တို့အတွက်တီးတန့်ဆိုတော့အရန်ဝမ်းသာပါတယ်ရှိတော့မယ်ရှင်းအောင်ငါရှုပ်ကြအောင်ငယ်ကြောင်းရရှုပ်စကြိုးအကုန်ကြိုက်ပါတယ်ဒါလေးတွေကပြောရရင်ကြီးပါဘူးတကယ်ရောတာတကယ်ကြိုက်ပါတယ်ဘာပြောနေရလဲဟုတ်ပါဘူးတော်ကြိုက်ပါတယ်ဟုတ်ဘာပြောမှတော့မသိတော့ဘူးဟုတ်လားဟုတ်ဒီမောတော့အားလုံးကြိုက်ပါတယ်အမြဲတမ်းကြိုက်ပါတယ်ခုလည်းကြိုက်တယ်နောက်လည်းကြိုက်တယ်သလုံးကြိုက်ပါမှာပါအဲ့လိုပဲပြောတာကြာပြီနော်
ကိုလိုမရှိဘူးဇက်တက်ကဒီတက်ပို့ပြလဲဆိုင်ခွဲအများကြီးဖွင့်နိုင်ပါစေပြီးတော့ဆိုင်ခွဲတွေဖွင့်လိုက်တိုင်းမှာလည်းအမြဲတမ်းခုလိုမျိုးအောင်မြင်မြင်ပြည့်သက်ချစ်ပြီးတော့ဆက်လက်ပြီးတော့နိုင်ငံကျော်ဇက်တက်အနေနဲ့ဆက်လက်ပြီးတော့ရပ်တည်သွားနိုင်ပါစေလို့ညီမဆုတောင်းပေးချင်ပါတယ်ရှင်ဟုတ်နိုင်ငံကျော်ဇွတ်ထက်ဆေးရွှေရတနာဆိုင်ဒီထက်အစားပေါင်းများစွာအောင်မြင်ပြီးတော့ဒီထက်မကဆိုင်ပွဲပေါင်းများစွာပုစုပဆက်ဖွင့်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာညီမဆုတောင်းတဲ့အတူတူပဲလာပြီးတော့ like မတူတော့ကီကွဲတယ်နော်ဟိုဒိတ်ပဲတွေကွဲတယ်ကျေးဇူးအများကြီးတင်ပါတယ်